ထိုင်ဝမ်ကိုကြွကြော်တိုက်ခိုက်ချိန်မှာအန္တရာယ်ပေးလာနိုင်တဲ့အမေရိကန်နျူကလ িয়ার စွမ်းအင်သုံးရေငုပ်သင်္ဘောတွေကိုလိုက်လံရှာဖွေရေးတရုတ်ကဝင်ဟင်ကနေခြေရာခံနိုင်မဲ့စနစ်တစ်ခုတည်ထွင်နေတယ်လို့သိရပါတယ်။တရုတ်ရဲ့လက်ကရေငုပ်သင်္ဘောတိုက်ဖြတ်ရေးလက်နက် ASW ဟာကြီးနက်ရေးဆစ်ဆင်ရေးတွေတဲ့မရှိမဖြစ်လိုအပ်တဲ့လက်နက်ဖြစ်တယ်လို့ရှင်းပြထားတာပါ။အမေရိကန်ဒါမှမဟုတ်ဂျပန်ကတိုက်ခိုက်လာရင်ကောက်ကွက်ရမှအတုံးပြပြရည်ရွယ်ထားကြောင်းလဲတရုတ်ရတဲ့ကောလိပ်ရေပြင်လေးလာရေးအင်စတီကျူရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။တရုတ်ရတဲ့ကလက်ရှိအတုံးပြနေတဲ့တောင်မဲအသေးတက်ဆင်ထားတဲ့သင်္ဘောပြက်လေယာဉ်အမျိုးအစားဟာ KQ-200 ဖြစ်ပြီးတာဘွန်အင်ဂျင်လေးလုံးပါဝင်တာပါ။အဲ့ဒီလေယာဉ်တွေဟာတရုတ်ရဲ့ပယ်ထင်းထုတ်ကြည့်တဲ့ရေငုပ်သင်္ဘောတွေကိုကာကွယ်ရင်းနဲ့ကင်းထောက်လမ်းရေးအတွက်ဖြစ်ပါတယ်။အမေရိကန်ရေတပ်ရဲ့ P-8 Poseidon မျိုးအစားလေယာဉ်နဲ့ဒန်းတွေဖြစ်တဲ့တရုတ်လေယာဉ်တွေဟာမိုင်3000အထိပြန့်တန်းနိုင်ပါတယ်။တရုတ်သူတွေတည်ရဲ့ရေးဆွဲထားတဲ့ဒီဇိုင်းတွေနဲ့အတူတရုတ်ရတက်ကရေငုပ်သင်္ဘောတိုက်ဖြတ်ရေးလက်နက်တီထွင်မှုကိုအရှိန်မြင့်ဆောင်ရွက်နေတာပါ။ရန်သူရေငုပ်သင်္ဘောတွေကိုစူးစမ်းရှာဖွေနိုင်ရင်တရုတ်ပညာရှင်တွေကအာရုံခံအကရိယာတွေကိုတီထွင်မှုကြိုးပမ်းနေပြီးလေယာဉ်တွေမှာတက်ဆင်သုံးပြုမှာဖြစ်ပါတယ်။တရုတ်ကရေငုပ်သင်္ဘောတိုက်ဖြတ်ရေးတပ်ဖွဲ့တွေကိုလည်းလေ့ကျင့်သင်ကြားပေးမှုတွေအရှိန်မြင့်ပြုလုပ်နေတာပါ။တရုတ်ကသူတို့ပိုင်ဆိုင်တယ်လို့ပြောထားတဲ့ထိုင်ဝမ်ကျွန်းတဝိုက်ကိုစစ်ရေးလက်ချင်းမှုတွေမကြာခဏပြုလုပ်နေတာဟာထိုင်ဝမ်ကိုသိမ်းယူဖို့ပြင်ဆင်နေတာဖြစ်တယ်လို့လည်းပြောဆိုမှုတွေလည်းထွက်ပေါ်နေပါတယ်။ထိုင်ဝမ်ကလည်းတရုတ်ကကျူးကျော်တိုက်ခိုက်လာရင်အကောင်ဆုံးကောက်ခွဲသွားမယ်လို့ပြောဆိုထားပြီးသမရသစ်လိုင်ချင်တီကထိုင်ဝမ်ကိုပုံမိုဘေးကင်းအောင်ဆောင်ရွက်ရေးအတွက်စစ်တပ်ကိုတိုက်တွန်းထားပါတယ်။